ကျွန်တော်တို့ရဲ့နိုင်ငံတော်ခေါင်းဆောင်သူဦးဖြစ်တဲ့ဒေါအောင်ဆန်းစုကြည်တဲ့အထူးဆိုရင်ရန်ရှိပါတယ်ဒေါအောင်ဆန်းစုကြည်ရဲ့နိုင်ငံရေးကဏ္ဍဟာနိုင်ငံအတွက်ရောလက်ရှိလူဦးတော်လှန်ရေးအတွက်ပါအင်မတန်မှအရေးကြီးတဲ့အခန်းကဏ္ဍမှာရှိနေပါတယ်ဒေါအောင်ဆန်းစုကြည်နဲ့လူထုခေါင်းဆောင်တွေနိုင်ငံရေးချင်းတာတွေအားလုံးလွတ်မြောက်ဖို့အတွက်ကျွန်တော်တို့အနေနဲ့နိုင်ငံတကာကိုဆက်လက်အကူအညီတွေတောင်းဆိုတွားကြဖို့တိုက်တွန်းချင်ပါတယ်အမျိုးသားညီညွတ်ရေးဆွေးရအနေနဲ့လေနိုင်ငံတကာတိုင်ဝန်မှာဒီကိစ္စကိုအမြဲတမ်းတိုက်တွန်းပြောဆိုနှိုးဆော်တာရှိပါတယ်ဒေါအောင်ဆန်းစုကြည်ကိုအချမ်းဖက်စစ်ကောင်းဆောင်တွေရဲ့ဖန်စီချုပ်နှောင်ထားမှုကနေအများဆုံးလွတ်မြောက်ဖို့ကျွန်တော်တို့အားလုံးမှာတောင်းရှိပါတယ်ပြည်သူ့ကရောနိုင်ငံတကာကပါပုံစံမျိုးစုံနဲ့တိုက်တွန်းစစ်ဆော်တာတွေကိုလှုပ်ဆောင်ကြဖို့လဲလက်စွာတိုက်တွန်းပြောကြားလိုပါတယ်